အဲ့ဒါကတော့မိမိရဲ့မွေးနေ့တိုင်းမှာလည်းလူတန်းလို့ရပါတယ်မွေးနေ့မှာ3ရက်ဇက်တိုက်ဘို့မဟုတ်မွေးနေ့မှာ9ရက်ဇက်တိုက်ဘို့မဟုတ်မွေးနေ့မှာ9ရက်ဇက်တိုက်တစ်နှစ်ပတ်လုံးလူတန်းချင်းအပြင်တနင်္လာဂျူမီရဲ့မြစ်တာရိပ်အောက်မှာအေးချမ်းချမ်းနဲ့ဖြတ်တန်းပြီးတော့မိမိရဲ့လုပ်ငန်းစီးပွားတွေကျန်းမာရေးတွေလူမှုရေးစီးပွားရေးအိမ်တော်ရေးအစရှိသည့်အဖြစ်အစစရာရာအစဉ်ပြေချောင်းမွေမှာဖြစ်ပါတယ်အောင်မြင်စီမှာဖြစ်ပါတယ်ဒါလေးကိုဘုဒ္ဓတာအနေနဲ့ဝေမျှပေးခြင်းဖြစ်ပါတယ်မင်္ဂလာပါအရန်ဒိဋ္ဌိကျမ်းမာချမ်းသာကြပါစေဘုရားတော့ဘေးဥစိတ်ဝင်ရွှေရုံရဲ့တားတဲ့နေလားဆရာမြင့်တီလာဖြစ်ပါတယ်ခေါ်တဲ့တာသမီတွေကိုဝိဇာဒရာနည်းပညာနဲ့ကံကြမ္မာတွေကိုခေါ်ကြပေးနေတယ်လို့လည်းဖြစ်ပါတယ်အခုတစ်ခါမှာတော့ရှင်းတဲ့ဘက်ကပြောခဲ့တဲ့အဆက်ကလေးကိုဆက်ပြီးတော့ပြောချင်ပါတယ်ချိုးပြေးနန်းပြေးရေရအစီအကြောင်းဒီပါလူတွေကမိမိတက်ရောက်လိုက်မှာတနင်္ဂနွေဂျူစီးတာရှိတယ်လို့တနင်္လာအင်္ဂါဘုဒ္ဓကြာတာပရိစနေရာဟုတောက်ကြစသည်အပြင်ဂျူစီးနေတာတွေလည်းရှိပါတယ်အဲ့ဒီထဲမှာတနင်္လာဂျူစီးနေပြီဆိုလို့ရှိရင်ဘာတွေထူတန်းကြမလဲဘယ်လိုမျိုးဒီဂျုံမင်းရဲ့အရေးအောက်မှာဖြတ်တန်းကြမလဲဆိုတာလေးကိုပြောပြပေးချင်ပါတယ်တနင်္ဂနွေသားသမီးတယောက်ကတနင်္လာဂျိုးစီးနေပြီဆိုလို့ရှိရင်အုံးရည်လူရပါအုံးရည်ကိုနှစ်ခွက်လူရပါတယ်တနင်္လာသားသမီးတယောက်ကတနင်္လာဂျိုးစီးနေပြီဆိုလို့ရှိရင်ကြံရည်၃ခွက်လူရပါတယ်အင်္ဂါသားသမီးတယောက်ကတနင်္လာဂျိုးစီးနေပြီဆိုလို့ရှိရင်ဇီးဖြော်ရည်စတော်ဘယ်ရီဖြော်ရည်စသည်အပြင်၄ခွက်လူတန်းလို့ရပါတယ်ဘုဒ္ဓသာသမီရာဟုသာသမီရာတနင်္လာဂျိုးစီးနေပြီဆိုလို့ရှိရင်လိမ္မော်ရည်သို့မဟုတ်လိုက်ချီဖြော်ရည်၅ခွက်ပူဇော်လို့ရပါတယ်ကြာသာပရိသာသမီရာတနင်္လာဂျိုးစီးနေပြီဆိုလို့ရှိရင်ပဲနို့ရည်ကို6ခွက်ပူဇော်လူတန်းလို့ရပါတယ်တောက်ကြာသာသမီရာတနင်္လာဂျိုးစီးနေပြီဆိုလို့ရှိရင်နတာရီပေါ့နော်နတာရီကို9ခွက်တီးတီကိုပူဇော်မြန်းလို့ရပါတယ်စနေသားသမီးကြတော့တနင်္လာဂျိုးစီးနေပြီဆိုလို့ရှိရင်နွားနုတစ်ခွက်တီးတီချာချာလေးကိုပူဇော်မြန်းလို့ရပါတယ်အဲ့ဒါကတော့မိမိရဲ့မွေးနေ့တိုင်းမှာလည်းလူတန်းလို့ရပါတယ်မွေးနေ့မှာ3ရက်ဇက်တိုက်ဘို့မဟုတ်မွေးနေ့မှာ9ရက်ဇက်တိုက်ဘို့မဟုတ်မွေးနေ့မှာ9ရက်ဇက်တိုက်တစ်နှစ်ပတ်လုံးလူတန်းချင်းအပြင်တနင်္လာဂျူမီရဲ့မြစ်တာရိပ်အောက်မှာအေးချမ်းချမ်းနဲ့ဖြတ်တန်းပြီးတော့မိမိရဲ့လုပ်ငန်းစီးပွားတွေကျန်းမာရေးတွေလူမှုရေးစီးပွားရေးအိမ်တော်ရေးအစရှိသည့်အဖြစ်အစစရာရာအစဉ်ပြေချောင်းမွေမှာဖြစ်ပါတယ်အောင်မြင်စီမှာဖြစ်ပါတယ်ဒါလေးကိုဘုဒ္ဓတာအနေနဲ့ဝေမျှပေးခြင်းဖြစ်ပါတယ်နောက်တစ်ခါမှာတော့အင်္ဂါဂျိုစီးနေတဲ့အခါမှာဘာတွေထူတန်းရမလဲဆိုတဲ့အရာလေးကိုဆက်ပြီးတော့တင်ပြပေးသွားမှာဖြစ်ပါတယ်ကျွန်တော်ရဲ့DND မြန်မာဘူးလေးတစ်ခုရှိပါတယ်။ဒီချာစုံစမ်းခြင်းလဲဆိုလို့ရှိရင် message box မှာလာရောက်ပြီးတော့စုံစမ်းမေးမြန်းလို့လည်းရပါတယ်။အားလုံးကိုမေတ္တာပို့ပေးပါတယ်။အရန်ဒိဋ္ဌိကျမ်းမာချမ်းသာကြပါစေ